ပကြီးမေကိုအမိဖောက်ပါမယ်ဆိုတော့ပကြီးမေကလက်မခံဘူးသူကရီမန်းချက်တွေရှိတော့လက်တော့ကွာနေပဲနေအောင်မှာဆိုတော့ငနေတွေလည်းအောင်းသီးအောက်တတ်နဲ့ပြန်ချလာတယ်အလုံးနဲ့လီဘာဘသူမှမဖင်းရပဲအလှထိုင်ကြည့်နေမျိုးကသူတို့တငယ်ချင်းဘုံခေါ်ရောက်လာရောအမဗညာဆိုတဲ့ငနေပါပါလာတော့ဒိဋ္ဌပိယငနေကထုတ်လို့ယောက်တကယ်လည်းခါရဲသွားစေတာနော်တကယ်လည်းမြတ်ပန်နဲ့ငါနဲ့သွားစေတာဟိုသူဆိုလို့တဲ့ဗညာကတခြားတယောက်လည်းသူဒီကာရက်တာတစ်ခုခုလည်းဖြစ်ကျင်ဖြစ်မှာပါဒါပေမဲ့အဲ့ဒီဗညာနေရာမှာကျွန်တော်ရဲ့ယူကြီးကိုသွားပြီးတော့ကတ်ကြည့်တယ်နော်ဆောက်ရဲကြွားသွားလိမ့်မယ်ကဲအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့တော့ကျွန်တော်ဗီဒီယိုတပုတ်သေးကိုပဲကျွန်တော် reaction လုပ်มาဖြစ်ပါတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်ကို messenger ပေါ့နော် messenger လာပို့တာလူပေါင်းအယောက်40မကတော့ကျွန်တော်မှတ်မိတဲ့လောက်ဆိုရင်အဲညာတဲ့နဲ့အဲ့ဗီဒီယိုတက်တက်ချင်းကျွန်တော်လာပို့တာလူပေါင်း40မကတော့เนาะမယုံရင်ခဏရေကျွန်တော်ပြအဲ့ဒါဘာလဲဆိုတော့ကျွန်တော်ကဘာလာလာကောမဒီပေါ့เนาะဘာလာလာရဲ့ဘာလဲဒီဇက်တထောင်ဘာဆိုလဲမသိဘူးကျွန်တော်အဲစာတော့လှမ်းပို့တယ်အဲ့ဗီဒီယိုအစားဆုံးကျွန်တော်လည်းမကြည့်ရသေးဘူးဘာလို့ကြည့်လိုက်ပေါ့သွားမှာဆိုလို့အဲ့ဒါကိုပညာတဲ့ကိုပညာကိုမြားညာကိုဟောမှာပြောနေပြီလေဆိုလို့เนาะအဲ့ဒါဘာမှရှိလဲဆိုတော့ကျွန်တော်တို့ဘာလာလာစီဝမီဒီဝိုင်ဘာလာလာကောမဒီပေါ့နော်ဟိုတစ်ခေါက်ကဗာလဲဟိုစိတ်ကြီးနဲ့လိတ်ထီးနော်စိတ်ကြီးနဲ့လိတ်ထီးကိုရီကက်ပြန်လုပ်ပေးထားတဲ့ဘာလာလာဘဲပါဒီဗီဒီယိုနဲ့ထင်တယ်ဟုတ်ရဲ့ဟုတ်တယ်ဒီမှာပကြီးမေနဲ့ပညာကျွန်တော်အဲ့ဒီဗီဒီယိုကိုကျွန်တော်ဒီနေ့ reaction လုပ်มาဖြစ်ပါတယ်ညောခဏလေးကျွန်တော် comment တစ်ချက်ပြညောခဏလေး comment ကိုမှ all comment နော် all comment ကိုဒီမှာကြည့်လိုက်နော်ဒီမှာတရကိုပညာစီရောက်တော့မယ်တရနော်အဲကိုပညာတော့သွားပါပြီကွန်မန့်လေးကိုခြုံကြည့်လိုက်မယ်ဆိုရင်ဘာလို့သွားတွေ့ရလဲဆိုတော့ကျွန်တော်ခံရတာကိုသူတို့တွေတအားဝမ်းတန်နေကြပါတယ်ဆိုတော့ဟိုတခါတလေလက်ကိုကပြန်ခံအောင်ပါဗျာတရကိုပဲပြဲလျှောက်ပြောနေတာလေတခါတလေလက်ဟိုတခါတလေလက်ကိုကပြန်ခံအောင်ပါဘာလို့ဆိုတော့သူအများကြီးကိုပဲကိုကလျှောက်နောက်နေဆိုတော့ကိုကအဲ့လိုမျိုးလေးတွေနောက်တော့လဲဘာဖြစ်လဲဆိုတော့ပြောပါတယ်ဒီဦးတည်တယ်မှာအားလုံးကဒီတနင်္ဂနွေလုံးစိတ်ဆင်းရဲစိတ်ညစ်နေတဲ့အချိန်မှာဒီလိုပဲရှာကြံပြောရတာပေါ့နော်ဆိုတော့အားလုံးပဲကျွန်တော်တို့ကဘာလာလာကောမဒီကကျွန်တော်တို့ဗရာသားရဲ့ပကြီးမေနဲ့ဗညာပေါ့နော်ကျွန်တော်တို့သူ့ရဲ့ secret တွေကိုကျွန်တော်တစ်ချက်ရှိုးမယ်နော်ဟိုငကိုရေကလည်းဟို script ပိုင်းစောင့်ရမ်းခေါ်ပြီပါကောင်းမိသားလူပါနော်အကျိုးကကျိုးပြီးတော့ပြောချင်တာဒီ video ကကျွန်တော်တို့အသက်session နဲ့ပေါ့နော်အသက် session နဲ့ပြည်ပြီးတော့မှဒီ video ဆက်ပြီးတော့ကြည့်စီချင်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့အသက်ပြည်ပြီးသားလူတွေအတွက်နဲ့ပဲတင့်နဲ့အဲ့စကလုံးလေးတွေပါလို့ပါနော်ဟိုဒီတန်းမှာခလေးတွေကြည့်တယ်ဆိုရင်ဘေးနားမှာကျွန်တော်အခုပြောတဲ့ချင်ဆက်ပြီးတော့ဒါလူကြီးတွေပါတယ်များကြားမယ်ဆိုရင်အဲ့ဗီဒီယိုဖုန်းလေးပါလေးယူလိုက်ပါနော်ဟိုကျွန်တော်ဒါအသက်ပြည်ပြီးသားလူတွေပဲကျွန်တော်တို့ဒါလူငယ်တွေကြည့်တယ်လို့ပဲသဘောထားပြီးပါနော်ကျွန်တော်တေးကြတာတော့ကျွန်တော်ကိုတော်တော်လေးပြောထားတယ်နဲ့ထင်ပါတယ်အဲဒါကြောင့်ဘယ်လိုပြောရမလဲကျွန်တော်ပြောချင်တာလည်းဖြစ်ချင်းဖြစ်မယ်ဒါပေမဲ့ကျွန်တော်မဟုတ်ပေမဲ့လည်းအဲ့နေရာမှာကျွန်တော်ဆိုတဲ့ယုတ်ကြီးကိုကတ်ကြည့်လိုက်။ဆောင်ရင်ကြမ်းသွားမယ်ထင်တာပဲနော်။ဟိုကကျွန်တော်လည်းမကြည့်ရသေးဘူး။ဘယ်နှမိနစ်ရှိလဲဆိုတော့9မိနစ်ပဲရှိတယ်နော်။9မိနစ်ပဲကြည့်ရှိတယ်။နာမည်ခက်ဆင်စင်ပေါ့နော်။နာမည်ခက်ဆင်စင်ဆိုတော့လေကျွန်တော်စိတ်ဝင်စားရရဲ့ကျွန်တော်ရဲ့ဒါချက်ဖောက်ကနေလလပို့ပေးကြတာအယောက်30-40လောက်ရှိတာရေပြီးတော့ comment တွေတစ်ချက်ရှိုးကြည့်လိုက်တော့လေကျွန်တော်ခံနေရတဲ့ဆိုတဲ့သဘောကြီးကိုအားရဝမ်းသာနေကြတော့ကျွန်တော်လည်းအတူတူဝမ်းသာခြင်းလို့ brother ရဲ့ video လေးကျွန်တော် react လုပ်မှာဖြစ်ပါတယ်။အဲသူရဲ့အဲ့လိုမျိုး video လေးတွေကြည့်ခြင်းနဲ့ဆိုကျွန်တော်ကဘာလာလာ comedy ပါသူမှ YouTube channel လည်းရှိပါတယ်။ကျွန်တော်တခါတည်းကြော်ညာပေးလိုက်ပါမယ်နော်။ YouTube မှာလည်းဘာလာလာ comedy ဆိုပြီးတော့ရိုက်ရှာလိုက်ပါ။အဲ YouTube မှာလည်းရှိပါတယ်။ဒါတော့ YouTube သုံးတဲ့သူတွေတော့ပါနော်။ဆိုတော့ let's go brave yourself အားရောငါဒီနေ့နည်းနည်းရည်တာအဆင်ပြေတယ်ကွာ။ချောင်းနည်းနည်းအဆင်ပြေ။အားလုံးပဲမင်္ဂလာပါ။ဟိုတခါကြတော့လေလေအဲ့လိုပါကိုခမ်းမှလည်းအဆင်ပြေတာဗျအားလုံးပဲမင်္ဂလာပါခင်ဗျာဒီတင်ဆက်ပေးချင်တဲ့ဇာတ်လမ်းလေးကတော့ဗညာတီးတဲ့ဇက်တထောင်ဆိုတဲ့စကားလေးပဲဖြစ်ပါတယ်ဇက်တထောင်ဆိုတာဇက်တထောင်ဆိုတာဘာကိုပြောတာလဲမသိဘူး तू ပြောပြောနေကြတော့ကျွန်တော်ကြားတယ်ဗါလေချစ်တယ်နော် I love you လို့ဘာလို့ညာတော့လीအဲ့ဒါတော့ကျွန်တော်ကောင်းကောင်းသိတယ်ဇက်တထောင်ဆိုတာဘာကိုပြောတာဇက်တထောင်ဩကာဝါစကီဩဆိုင်ကဇက်တထောင်ပြောတာKawasaki Z1000 is a 4-cylinder motorcycle. ဟောဒါဒီ Z1000 ဆိုတာက engine power ကြီးတာ ਉਹ ဒါသူရင်ညွှန်းနာနေဖြစ်ပါဘောနော်ဆိုတော့မှားရင်လည်းမှားမယ် brother sorry နော်ဘာပြော
ကြည်ကွာဇလန်စာကြောက်ဖြူတို့ကဒီကားမှာဖုန်းကြီးစတူဒန့်လုပ်နေပြီကပီယာကြီးကဦးငတ်ရိုးအမဦးငတ်ရိုးကလည်းကြောက်ဖြူကိုစုံမစရာရှိတာစုံမနေတော့ဖုန်းဖုန်းကကြားကြီးခေါ်ပေးဆိုတာနဲ့ကြောက်ဖြူလည်းဦးရဖားရထွက်သွားတာဇွန်ကတော့မကြောက်ရသေးဘူးကြားကြီးတို့မူးနေပြီဝိုးမကြားကြီးအရာသူ့ကိုဆရာတော်ခေါ်တယ်ဆိုတော့နည်းနည်းလေးထူးထူးဆန်းဆန်းနေဖြစ်ပြီးမလိုက်ချင်ဘူးငင်းသေးတယ်ငင်းရင်လည်းကြိမ်လုံးစာမိပါဆိုတော့ဒီဒီတိုင်းနဲ့လိုက်ချလာတာဟိုရောက်တော့မှားချင်းတရားတွေဖြစ်ကုန်ရောခေါ်ခိုင်းလိုက်တာကတောင်ပိုင်းကခေါ်ပကကြားကြီးခေါ်လာတာကမြောက်ပိုင်းကရသမားကြားကြီးဆိုတော့ကြားကြီးချင်းတွေမှားပြီးကြောက်ဖြူကောင်းကောင်းစုခံလိုက်ရတယ်ဟိုမှာတောင်ကြားနဲ့မြောက်ကြားမှားတယ်လို့အဲ့ကပြီးတော့တခါစွန့်ချိုက်လာယူတာတကြားသီးတို့နဲ့တိုးပြီးပကြီးဘရုတ်အိမ်ရောက်မယ်ဆိုတာနဲ့ချစ်တန်တော် I love you စာလေးပေးပေးပါဆိုတာနည်းကလေးပကြီးမေသူရဲ့ signature အဲ့ဒါပဲဗါလေချစ်တယ်နော် I love you ကိုကြိုက်နေတာဆိုတော့မပေးချင်ဘူးမပေးပြန်ရင်လေငနေတွေကထိုးမဲ့ကြိတ်မယ်ဆိုတော့ယူချလာတယ်ပြီးတော့ပကြီးမေတို့အိမ်ရောက်လာပြီပကြီးမေကလည်းကာလာသားတွေကြိုက်ချင်စရာကြီးလုံးလုံးတုံတုံနဲ့ဇက်တထောင်ကြီးအဲ့တော့ငနေလေးတခြားသူတို့နောက်ကျွန်တော်ပြောရအောင်နော်ကြပြောရနော်အဲစကလုံးသုံးလုံးလေးတွေကကျွန်တော်တို့ဒါလူငယ်တဘာဝအရာကျွန်တော်တို့စတာပါဒီထက်မှပါတဲ့ artist တွေကိုလည်းကျွန်တော်လှောင်ပြောင်လူချင်းဆော့ကားလူချင်းမရှိပါဘူးကျွန်တော်တို့ကော်မတီ site ကနေပဲကျွန်တော်တို့အဲနောက်နေကြပုံစံလေးတိုင်းနောက်တဲ့လူပဲသဘောထားပြီးပါအစဲပါနဲ့နော်ကတော့ပါရယ်ကိုကြီးရယ်ဆဲပါနဲ့ကတော့ပါအပါမခံချင်တာနဲ့ရှီဆောင်လုပ်ပြီးစာအပေးခဲ့တော့ဘူးအဲ့တော့အပြန်လန်းကိုတနည်းအားကရှောင်ပြန်မယ်လို့တာတခြားသူတို့နဲ့တက်တဲ့တူပြီးသူကိုစာမပေးတဲ့အမှုနဲ့အရက်ဝဲခံနေတယ်ပြီးတော့ငနေကိုမရမကအတင်းတိုက်ထုတ်ပစ်လိုက်တာမူမူနဲ့ပြန်လာတော့12နာရီကြော်နေပြီအဲ့တော့ဖုံဖုံနဲ့စွန့်ကပ်ပြီးဆိုပြီးဘာတရားမှနှလုံးမသွင်းနိုင်တော့ဘူးဒေါ်သာတွေအထုံထွက်ပြီးငနေကိုမှတ်မှန်ပြောဘာလို့နောက်ကျတာလဲဆိုတော့တခြားသူတို့အနိုင်ကျင့်တာဆိုလည်းမရဘူးမင်းကသူများအနိုင်ကျင့်တာခံအောင်ဘာလဲဆိုပြီးတီးမယ်လို့တော့ဦးငယ်ယုံဝင်တာပြီးသူနောက်ထပ်အဲ့လိုအနိုင်ကျင့်မခံရအောင်စုံမလိုက်ပါဆိုတာနဲ့ဖုံဖုံလေးစိတ်လျှော့လိုက်တယ်အဲ့ဒါနဲ့ကပ်ပီယာကြီးနဲ့သူတတ်ထားတဲ့တိုင်းပညာတွေသင်ပေးလိုက်တာတမန်တော်နဲ့တတ်သွားတယ်အဲ့ချိန်ပကြီးမေပါရောက်လာတော့မိုက်တဲကြိုက်တယ်တွေဖြစ်ပြီးချဲနေတာသူဖုံကြီးကြောင်းသားမဟုတ်တော့တည်းအခုဒါ2023ရောက်သွားတဲ့အချိန်မှာဘုံကြောင်းသားမဟုတ်တော့ဘာလဲဘုံကြီးစတူဒန့်ရတယ်နော်ငပြောသည်နှစ်ပြီတောင်ပေးသွားသေးတယ်အဲ့တော့ငနေလေငပြောသည်စပြီးပကြီးမေနားမကြီးပဲအဲ့ဒါတခြားသည်ကပြီတော့မချေနဲ့ပြန်ဘူးငနေကိုဒိုးစရာရှိတာဒိုးလိုက်ဆိုပြီးပကြီးမေကိုအကျန်းဖတ်မယ်လို့တော့လေတခြား sorry လို့အရမ်းမလို့ရဘူးသူကဇက်ထောင်ဆိုတော့အင်ဂျင်ပါဝါကြီးတယ်မနိုင်မနှင်းတွေပြစ်မှာဆိုတာနဲ့စော်လိုက်ရတယ်ဒါပေမဲ့လေဇက်ထောင်မနိုင်ဘုံကြီးစတူဒန့်ပဲဖြစ်ပြီးတောက်ဖြူကိုရန်ရှာတော့ငနေကလည်းကပိယာကြီးတင်ပေးထားတဲ့တမနတိုင်းနဲ့ချိန်နေတူးတွေတီးပစ်လိုက်တာငနေတွေမှဲ့သွားရောအဲ့တော့တခါဖုံဖုံကဒီမခံလို့ဆိုပြီးချိန်လုံးနဲ့အစော်ပြန်ရောသူပဲအနိုင်ကျင့်မခံနဲ့ဆိုလို့ပြန်လို့တာအခုကြတော့ဒီမခံလို့ဆိုတော့ဖုံဖုံလည်းစိတ်ဓာတ်ပဲဒါပေမဲ့ပကြီးမေလေးကတော့စိတ်ဓာတ်ရှိပါတယ်သူကြောင့်ဖြစ်ရတဲ့ဆိုပြီးတောက်ဖြူကိုအားပေးစကားပြောရင်တောက်ဖြူတို့ကလီပါတွေပြင်းချင်နေပြီအဲ့တော့တခြားသူကလည်းအားကြမခံသူ့အရင်ပြင်းမယ်ဆိုပြီးသူ့အဖေပူစားတာသဘောဆိုတာနဲ့ပကြီးမေတို့အိမ်ဒိုးချလာရောပြီးတော့သူတို့ပိုင်ဆိုင်မှုတွေနဲ့ပကြီးမေကိုအမိဖောက်ပါမယ်ဆိုတော့ပကြီးမေကလက်မခံဘူးသူကကြီးမန်းချက်တွေရှိလို့တောက်ပွားနေပဲနေအောင်မှာဆိုတော့ငနေတွေလည်းအောက်သီးအောက်သက်နဲ့ပြန်ချလာတယ်အဲ့လိုနဲ့လီပါဘသူကမပြင်းရပဲအလှထိုင်ကြည့်နေရင်မျိုးကသူတို့တငယ်ချင်းဘုံခေါ်ရောက်လာရောအမဘညာဆိုတဲ့ငနေပါပါလာတော့ဒိဋ္ဌပင်ငနေကထုတ်လို့ယောက်တကယ်လည်းခါရသွားစေတာနော်တကယ်လည်းမြပတ်နဲ့ငါနဲ့သွားစေဟိုသူဆိုလိုတဲ့ဘညာကတခြားတယောက်လည်းသူဒီ character တခုခုလည်းဖြစ်ခြင်းဖြစ်မှာပါဒါပေမဲ့အဲ့ဒီဘညာနေရာမှာကျွန်တော်ရဲ့ယူကြီးကိုသွားပြီးတော့ကတ်ကြည့်တယ်နော်ဆောက်ရဲကြွားသွားလိမ့်မယ်ဝိသမားဆိုတာ ਨੇ ပကြီးမေလဲစိတ်ဝင်စားသွားတယ်ပြီးတော့သူကမင်းသမီးတွေတင်ပေးနေတာဆိုတော့နာမည်ကြီးခြင်း ਨੇ ပကြီးမေလဲအားရပါနေပြီအမဘညာကိုကုညီတောင်းတော့ကုညီပေးမယ်ဆိုတာ ਨੇ ပကြီးမေလဲချက်ချင်းကြောင်ညာတွေအင်တာဗျူးတွေကလက်မလဲဘူးစိတ်ကူးတယ်မှာအဲ့တော့အတော်ဖြစ်သူကတော့ပြောပြီးဒီမှာဖြစ်ပါမလားဆိုပြီးစိုးရိမ်စိတ်ရှိနေတယ်ဒါပေမဲ့ပကြီးမေကတော့မရဘူးသူအရန်ဖြစ်ချင်နေတာ ਨੇ အားလုံးတားနေတဲ့ကြာကပညာဆိုတဲ့ငနေနောက်လိုက်ဖို့အသေးသန့်ဖြစ်နေတာနောက်ဆုံးတားမရတဲ့ဆုံးမြန်မာနဲ့ဗညာနောက်လိုက်သွားပြီကြောက်ဖြူတို့လီပါလေးတော့မပြင်းမြန်မာနဲ့ဗညာရဲဇက်ရှိရတော့နည်းနည်းတော့တက်လာပါပြီနော်မပကြီးမေရဒါလောလောဆယ်ကျွန်တော်တို့ကရွာနေပြီးတော့မှကျွန်တော်တို့ဒီဇက်တထောင်အင်ဂျင်ကြီးကကျွန်တော်တို့ဒါရန်ကုန်တက်ပြီးပဲဖြစ်ပါတယ်ကျွန်တော်တို့ဗညာနောက်ပါပြီးတော့ကျွန်တော်တို့ model လောကကိုစတင်ခြေဆန်းတော့မှဖြစ်ပါတယ်လောလောဆယ်တော့အာရဖက်ကြီးပေါ်တက်သွားပါပြီကြောက်ဖြူတို့လီပါလေးတော့မပြင်းလိုက်ရဘူးဆက်တယ်နဲ့အစနိုင်ပါ sorry ဆိုချက်မှတ်လားကလဲအေးအေးမှာတော်တက်နန်းတော့ကွာနေနခနာလေးနည်းကြော်ညာလေးဆိုတော့နည်းနည်းလေးကြော်လိုက်မယ်နော်အလိုနဲ့ပကြီးမေလည်းအောင်မြင်လားမအောင်မြင်လားမသိဘူးတရင်တော်ကြာတော့တောက်ဖြူတို့စိုးရိမ်နေပြီဘုံခေါ်သွားမိတော့လေရေရာမရှိတာနဲ့မတူဘူးဆိုပြီးရန်ကုန်လိုက်ချလိုက်ရော
ရန်ကုန်ရောက်တော့လေဘယ်လိုက်ရှာမှမသိတာနဲ့အတော့ဝင်တီးမဲ့လောက်တာသူ့တငယ်ချင်းတောင်ကုတ်ဖြစ်နေတာအဒါနဲ့နေစားရေးဆင်ပြေးသွားပြီလာရင်ကိစ္စမေးကြည့်တော့ပကြီးမဲ့ကိစ္စဆိုတာနဲ့ငနေလေသူနဲ့တွေ့ခဲ့တဲ့အကြောင်းတော့ပြောပြပြီးပကြီးမဲ့ဘာမှူးတွေတာလည်းမသိဘူးသူကိုယ်တော်မှတ်မိဘူးဆိုတော့နောက်နေ့သူတွေ့ခဲ့တဲ့နေရာလိုက်ဖို့ခံနေတယ်အလိုနဲ့လာကြည့်တော့လေအထဲဝင်မရတာနဲ့ဘာမှမသိလိုက်ရဘူးအဲ့တော့ငနေလေတီချင်းစိတ်တွေပြင်းပြပြီးနောက်နေအဲ့ချမ်းဆောင်ကိုလမ်းမလိုက်ဖြစ်နာပြီးတော့သူတီချင်းတဲ့အကြောင်းတွေမေးတာငနေကလည်းပြောပြရှာပါတယ်ပကြီးမီဆိုတဲ့မိန်းကလေးသူတို့အိမ်ကိုရောက်လာပြီးဘာမှတော့မလုပ်ရသေးဘူးအေးတိုက်လိုက်တာအေးမူပြီးပညာတီချက်တွေမိသွားရောဘိုးမပညာထင်အောင်မထင်ရဘူးဟာကျွန်တော်ပြောပါလေเนาะကျွန်တော်ဟိုအဓိကတော့သူကျွန်တော်ရှေ့မှာပြောခဲ့သလိုပေါ့เนาะတခြား character တယောက်တခြားနာမည်လည်းတုံးကျင်တာလည်းဖြစ်ချင်းဖြတ်မှာပေါ့เนาะဒါပေမဲ့အဲ့မှာကျွန်တော်ယုံကြည်ကိုဖန်ကကြည့်တယ်ဗျကြည့်ရတော့အစင်မပြေဘူးနော်အစင်မပြေဘူးနော်ငါဘာကောင်းမှမဟုတ်ဘူးလေငါဘာစားမှမဟုတ်လေရလေစက်တောင်ကြီးကိုဖြုတ်ပြတာအဲ့တော့ကြောက်ဖြူလေသူ့ထားတာလေးပါသွားပြီဆိုတော့ဒေါသပုံထားပြီးသူ့အသက်ကိုတော့အလေးမထားတော့ဘူးချက်လင်တူတူလေးအသုံးပေးပြီး sorry ကလည်းပတ်ချမ်းမှုနေတာမူးနေတဲ့ခြေတွေကပညာရှိတဲ့နေရာမရမကမေးပြီးလိုက်တော့တွေ့ပြီးအနောက်ဝမ်းစနဲ့ဘာလို့နေမှမသိဘူးနောက်ဆုံးအဲ့လီပါအချောင်ပြင်းကျင်နဲ့ပညာကိုပြလိုက်ပြီကိုလာရွှေတို့ရောက်လာတော့ငနေလေအဖားခါပြီးပြီးဆုံးတော့ပါပြီပေးချင်တဲ့ message ကတော့ပညာဆိုဘယ်ပညာမှမကောင်းဘူးဆိုတော့ပါပဲအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာဟာမိုင်ရိုက်တာရောမိုင်ရိုက်တာမိုင်ရိုက်တာနော်ပညာဆိုဘယ်ပညာမှမကောင်းဘူးတဲ့မြန်မာနိုင်ငံလုံးကပညာတွေကိုလာရွှေတို့ရောက်လာတော့ငနေလေအဖားခါပြီးပြီးဆုံးတော့ပါပြီပေးချင်တဲ့ message ကတော့ပညာဆိုဘယ်ပညာမှမကောင်းဘူးဆိုတော့ပါပဲအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာပေါ့ငါလည်းမကောင်းဘူးကိုကိုကောင်းတယ်လို့လည်းမပြောဘူးငါလည်းမကောင်းငါလည်းငါလုချင်တာတွေငါငါရှောက်လို့တာအဲ့ဒါကိုအားပေးကြတော့လေပြောပါတယ်သိတော့ဘာဘောက်ကျောင်းတာအဲသူကသူတခြား character လေးဖြစ်ချင်းဖြစ်မဲ့ပေါ့ဗျာအဲ့ဒီမှာကျွန်တော်မျက်နှာကြီးနဲ့သွားကပ်လိုက်ရယ်နော်ဖြစ်ချင်းတော့အဲ့ဒီဗညာကလည်းကျွန်တော်ကသွားပြီးမျက်မှန်တက်တိုင်းသွားစင်ရနေတယ်နော်ပေးချင်းနဲ့ message ရတော့ဗာလဲဗညာဆိုဘယ်ဗညာမှမကောင်းလားလားအေးဒီအောက်က comment မှပျော်နေတဲ့ကောင်းနေတော်တော်ဝမ်းပါနေနော်မင်းတို့ကောင်းနေဒီမှာကြည့်ပေါ့နောက်ဆုံးစာသားအသက်ရောက်လာတော့ငနေလေအဖားခါပြီးပြီးဆုံးတော့ပါပြီပေးချင်တဲ့ message ကတော့ဗညာဆိုဘယ်ဗညာမှမကောင်းဘူးဆိုတာပဲအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာအားရောဟေးလက်ထရနေတာပဲကျွန်တော်ဒီ reaction ဒီမှာနေမဲ့နားကျင်ပါတယ်နောက်ကျွန်တော်ဒီ reaction ဘလို့မှထိခဲ့လို့ချင်းမရှိပါဘူးကျွန်တော်တို့ artist တွေပေါ့နော်အားလုံးပဲဒီမှာပါတဲ့အားလုံးကိုကျွန်တော်စော်ကားလည်းမဟုတ်ပါဘူးကျွန်တော်ဘာရင်မှမဟုတ်ပါဘူးကျွန်တော်ရည်စားလေးကိုရည်စားလေးလို့ပဲသတ်မှတ်ပေးပါလို့ပြောရင်းနဲ့ပေးခြင်းနဲ့ message ရတော့ဗညာစုဘယ်ဗညာမှမကောင်းတော့ချက်ကိုချိန်လို့တောက်တဲ့သူစိတ်ပျော်ချလို့တောက်တဲ့သူစိတ်ညစ်တယ်မူသမား